ပူမဆရာသမားမပူနဲ့ပူမအောင်မပူနဲ့ပူဟိုပူမဘာလို့ဆိုပူဟိုပူမမှာပူမပူမပူမခင်ဗျားတို့ခင်ဗျားတို့တိုင်းမှာခင်ဗျားတက်တော့တပင်ဘယ်တော့မှမများဘယ်တော့မှမများဆော့ဖက်လုပ်ပြီးထိန်းသိမ်းငယ်လို့လေကဲပြည့်ပြည့်လှုပ်ဆမ်းမအောင်လှုပ်ကြမ်းမအောင်ဘယ်တော့မှမများတက်တော့တပင်နေနဲ့တပင်ပန်းမှန်နေနဲ့တဘာဝတရားကြီးကိုဘယ်တော့မှမများဆော့ဖက်လုပ်ပြီးတော့ထိန်းသိမ်းငယ်လို့ခင်ဗျားတို့ကအေးတဲ့နေရာအကြောင်းရှိလို့အေးအများပြီးလို့စောင်းလို့စောင်းရတာဟာကမှရန်ကုန်မှာစောင်းပြောက်သွားကြားလာပြီခင်ဗျာကြားလာရန်ကုန်မှာစောင်းပြောက်သွားတာခင်ဗျာဆယ်သူးသင်းဘယ်နှစုလောက်ရှိပြီရန်ကုန်မှာစောင်းပြောက်သွားတာစောင်းနဲ့လေးရရင်ဝယ်ရန်ကုန်လူတွေပျော်နေရတာခင်ဗျာလေဟုတ်တယ်ရန်ကုန်လူတွေပါပါတယ်ဒီထဲမှာရန်ကုန်လူတွေအများကြီးပါ229ထဲမှာအခု229ရောက်ထဲမှာရန်ကုန်လူတွေအားကြီးပဲဆိုတော့ပြောရင်ခင်ဗျားတို့ရန်ကုန်သူရန်ကုန်ရန်ကုန်ကလူတွေပေါ့ရန်ကုန်သူရန်ကုန်သားလို့မပြောရန်ကုန်မှာရောက်နေကြတဲ့လူတွေရန်ကုန်မှာပြောင်းရွှေ့နေထိုင်နေကြတဲ့လူတွေရန်ကုန်မှာရန်ကုန်သူရန်ကုန်သားတွေပဲအပါပေါ့တည်တယ်ဘာဆယ်သူနေနေသူလောက်ရှိဘူးဟုတ်တယ်မလားရန်ကုန်မှာစောင်းမရှိတော့ဘူးဟုတ်တယ်မန္တလေးသွားရင်နည်းနည်းကျန်သေးတယ်အဲ့ဒါပဲအဲ့ဒါဘူမသိကိုမသိဖုံမျိုးတိုးတက်မှုခင်ဗျားတို့နိုင်ငံကခေါ်တဲ့ဖုံမျိုးတိုးတက်မှုလို့ခေါ်တော့ဗမ်းပြလုပ်ငန်းအနေနဲ့တကယ်တော့ခရိုနီတွေနဲ့ခရိုနက်တွေခရိုပြားတွေခရိုပန်းရောင်တွေခရိုဝါတွေနဲ့စေအုပ်စုနဲ့ဘုန်းကြီးတွေကောင်းစားရေးအတွက်ကိုမဟာရိယဒီတိုင်းမြေသင်္ကန်းစာတာတွေတဘောဘဝင်ကြီးမြေချောင်းအိုင်နေတာအပါအကုန်လုံးကိုခင်ဗျာတကယ်သောက်တော်စားအသိဉာဏ်နဲ့ပိုးစိုးပဆက်ဆယ်စုနှစ်ပေါင်းများစွာဖြစ်စည်းခဲ့တဲ့နောက်တော့ခင်ဗျားတို့ယနေ့ပူနေတာအဲ့ဒါတဘာဝဘေးတဘာဝကြီးနဲ့ဘာမှဆိုင်လို့ခင်ဗျားတို့နိုင်ငံမှာဖြက်စည်းပြစ်ခဲ့လို့ပူတာခင်ဗျားတို့ပူတိုင်းပူတိုင်းပူတိုင်းမှာခင်ဗျားတို့အဲ့ဒါကိုသိရနေမှာအဲ့ဒါကိုမသိဘူးဆိုတော့ခင်ဗျားတို့ကတော်တော်စောက်တော့သားပဲပူတာကိုထိုင်အောင်မနေနဲ့ငါတို့ပြန်ပြီးတော့ငါတို့အေးချမ်းလာအောင်အစ်စ်ပင်ဆိုင်ရတော့မယ်ဆိုတာမြေတော်လေးအစ်စ်ပင်တွေကိုအစိုးရထိန်းသိမ်းမှာမဟုတ်ဘူးအစိုးရမထိန်းသိမ်းဘူးတက်သမျှအစိုးရဘယ်တော့မှမထိန်းသိမ်းနိုင်ဘူးထိန်းသိမ်းဖို့လည်းသူတို့မှစောက်ဖြစ်မရှိဘူးစောက်သိညာလည်းမရှိဘူးစောက်ပညာလည်းမတတ်ဘူးစောက်ဘောတွေအဲ့တော့အဲ့စောက်ဘောတွေကတဘာဝပုံဝင်ညို့ထိန်းသိမ်းမှာမဟုတ်ဘူးထိန်းသိမ်းတဲ့အဟိုဟာတွေ NGO တွေရှိတယ် CSO တွေရှိတယ်အဲ့ဒါတွေကိုလည်းမျိုးစုံကြိုးခုံပြီးတော့စောက်ဘောတွေလုံနေတယ်ဆိုတော့ပုံစံမျိုးနဲ့မြင်ပြီးတော့ဘယ်တော့မှ support ကောင်းမှမလုပ်ဘူးဘလို့နှိပ်ကွာမလဲပဲစဉ်းစားနေတာ CSO တွေကိုအများအားအစိုးရတိုင်းကရန်သူလိုသတ်မှတ်တာအချိန်မရွေးထောင်ထဲထိုင်နိုင်တယ်အချိန်မရွေးဖမ်းဆီးတပ်ဖြတ်နိုင်တယ် CSO နိုင်ငံအနှံတပြားမှာအနှံနိုင်ငံတလျားမှာ CSO လို့ခေါ်တဲ့ဒီလူမှုအသင်းဖွဲ့တွေပေါ့လူမှုအသင်းဖွဲ့တွေအရက်ဖက်အသင်းဖွဲ့တွေအဲ့ဒီအသင်းဖွဲ့တွေကိုဘယ်တော့မှ support မလုပ်ဘူးနှိပ်ကုပ်ဖို့နဲ့ငါတို့ထိုင်ကုန်ကိုလာပြီးတော့ငါတို့နေရာကိုလာလူတယ်လို့ထင်နေတာစောက်ဖက်ကိုမလုပ်တာနှိကုတ်ခုတ်ပဲငါတို့ကခြေရတိုင်းတာလားငါတို့ကခြေရတိုင်းတာလားစီးရဆိုတွေကငါတို့ဆိုရရဲ့ power ကိုလာပြီးတော့ sharing လုပ်နေတာလားအစီးရဆိုတွေကငါတို့ကိုလာပြီးတော့အထုတ်ကပေးမှလားဒါပဲစဉ်းစားတာအမေအုတ်ချုပ်သူလူလန်းစားဟာမြမဘူဂျာလီအုတ်ချုပ်သူတရောင်းစားအောက်တန်းစားစောက်တော်သားအုတ်ချုပ်သူလူလန်းစားဟာအမြဲတမ်းအဲ့လိုတိုင်းပြည်အတွက်တကယ်လုပ်တဲ့လူတွေကိုဟိုထိုင်းကုန်လူတဲ့လူတွေလိုပဲသဘောထားထိုင်ကုန်လူတဲ့လူတွေငါတို့ဖာဝါငါတို့အာနာကိုလာပြီးတော့ခလုတ်တိုက်တဲ့လူတွေငါတို့ရဲ့လုတ်ပိုင်ခွင့်တွေကိုရှက်လာပြီးတော့ဟိုမျှဝေပြီးတော့ share လုပ်တဲ့လူတွေလို့ပဲရန်သူလို့သဘောထားတာအဲ့ဒါကြောင့်ခင်ဗျားတို့ပူလာအဲ့ခင်ဗျားတို့ဘဝတွေအစ်မပြေဖြစ်ရင်ဆဲရမှာဟာတခြားလူတွေမဟုတ်ဘူးခင်ဗျားတို့ဘဝတွေအခုပူလောင်အိုက်သက်တယ်ညာအိတ်လို့မရဘူးခုနေ့ဓမ္မတော်ဘုံတွေ့ရကျွန်တော်တော်စင်မကောင်းဘူးပြန်သလားဒီ rooftop မှာrooftop မှာဟိုခြေနှောင်း zip နဲ့ zip ပါတဲ့ခြေနှောင်းနဲ့ထုတ်ပြီးတော့အိတ်ကြရတယ်ဆိုတာခမရဗျာ2023ခုနှစ်ဗျာနှုတ်ဝတော်ကျိုးလာပြီဗျာခမရတော့ဗျာစဉ်းစားလိုက်ကြည့်ကြပါဦးခမရတို့နေနေရတဲ့ဘဝကိုလည်းစဉ်းစားကြည့်ပါဦး2023ခုနှစ်ကိုနှုတ်ဝတ်ကျိုးလာပြီနှုတ်ဝတ်ကျိုးနေပြီနှုတ်ဝတ်ကျိုးနေပြီဒီခီကြီးထဲမှာခမရဗျာမီးမလားရေမမှန်အနွေရည်အခုဒလပိုင်တက်တော့မယ်ဒလပိုင်တက်တော့မယ်ဒါခင်ဗျားလည်းဒါကြီးကကလန္ဒာကြာကြီးပဲသတင်းတော့လို့ဆိုကောင်းကောင်းသိနေပြီဒလဘက်ကံကိုဂျော်ကလိနဲ့အမှငှက်လေးနဲ့ကူးဝါလိုက်တာပဲ
ဟာလာဒလာမှာနွေရသည်ဆိုရေရေပြဿနာတက်ပြီဟောအခုစစ်ဘေးတန်းကိုအကြီးအကျယ်ခံနေကြရတဲ့သခိုင်းတိုင်းမကွေးတိုင်းအညာဒေသတွေအကြီးအကျယ်ရေပြဿနာတက်မှာတက်မှာရေရှားတဲ့ပြဿနာတက်အောင်မှာစစ်ဘေးဒုက္ခတွေဘဝနဲ့ပြေးလွှားနေပါတယ်ဆိုမှရေရှားရတော့ဗျာခမညာတို့ဗျာအဲ့ဒုက္ခတွေကိုစဉ်းစားကြည့်တော့စဉ်းစားကြည့်တော့စဉ်းစားကြည့်တော့